Pagu Mune, Intergom Yu Nishi, Amate, Kayan, Mizau Daga, Sono de Lenye, Diana Sali, Tama, Shishi, Egago, Mula, Pashin, Ledmari, Sipianle, Bea Buego, Fiwala, Nasayani, Nene, Banga, Intergom Yu Nishi, Shri Sawin, Mingla, Kama, Mabilo, Ke, Lutiavare, Amate, Kayan, Mizau Daga, Solo, Mie, Bea Buego, Pagu Dang, Mizidone, Upper Winway, Pagu Kayai, Atre, Oto Yega, Puere, Pagu Dang, Didaji, Lenye, Siman, Kanguayene, Uzi Tana, Dani Daji, Uzi Tana Mu, Umin, Tango, Dayo Kebi, Ledman, Nasanga, ແລະມີຕຍານະສະລີຕະຕະມະຊິຊິເອກປ່ຽນແລ້ວແລ້ວໄປແກ່ນາဖြစ်ပါတယ်ອິນຕະກອມຢູ່ອໄປສັດອີ້ເຈຍວາດາແລະຕະມະອຸເຄມອງກະນະເອກກະເວລາອະເຕັງຂັນຍາປີ້ປ່ຽນມາແລະແລະຕະມະຣີອະຍາຈີຊີເດບີຈົນລູແວປ່ຽນຍາຊີຈະມາເລີຍອະຄູລູပြောວ່າແລ້ວ ပကိုးတိုင်းဒေသကြီးဝင်ကြီးချုပ်ဦးဝင်းသိန်းကဈေးကွက်ကိုကြည့်ပြီးစိုက်ပျိုးတက်ဖို့လိုရဲလို့အခုလိုပြောပါရယ်ပြောတော့အရင်ကလိုကျွန်တော်တို့ကတက်နေကြီးတက်နေကြီးကဘာနဲ့ဆုံးရှိတော့ဘယ်လိုလဲဆက်နေဖြစ်ပြီးတော့အဲဒီကောင်ဈေးကွက်ကိုတော့ကြည့်ရအရင်ကတော့ဘာသာဝဆိုင်ဆိုင်ပြည့်ရတော့ဒေသဘာကဒီကောင်ကိုကြည့်ရပါဘတ်မာလီရိုက်စတာ ပကိုးတိုင်းဒေသကြီးအတွင်းပကိုးတိုင်းဒေသကြီးမြေစစ်ကော်မတီကိုပေးပို့တင်ပြလာတဲ့စုစုပေါင်းအမှုတွဲ2081တွဲရှိရလို့သိရပါတယ်။ခရိုင်၄ခုရှိမြေစစ်ကော်မတီတွေကိုစီစစ်ဖို့အမှုတွဲပေါင်း1900ရာနှစ်ဆက်၄တွဲပေးပို့ခဲ့ပြီးပေးပို့ဖို့ကြံတဲ့အမှုတွဲ153တွဲနဲ့တင်ပြစေအမှု2903ရှိရလို့သိရပါတယ်။ကာကွယ်ရေးဝန်ကြီးဌာနကပြန်လည်ဆွန့်လွတ်မြေများနဲ့ပတ်သက်ပြီးပကိုးတိုင်းဒေသကြီးမ